ောင်ဟာမြန်မာစားသောက်ကုန်ကုမ္ပဏီတစ်ခုရဲ့ Cross-section Development Head တစ်ယောက်ဖြစ်ပြီးအိန္ဒိယနိုင်ငံများအထိအောင်မြင်ကြကြနေသူလည်းဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တတ်ရတဲ့အခက်အခဲတွေကိုမြင်ကြည့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးကျိုးရောဂါရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တင့်နဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်။မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းနဲ့အရာတာကိုပေးစွမ်းတဲ့ Naturally Better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီတက်လန်းဖို့အတွက်ပံ့ပိုးပေးခဲ့ပါ။ Zifa ကကကျွန်တော်စီးကျိုးသွေးကျိုးကုတယ်ဆိုတာကတော်တော်ဖြစ်သွားပြီ။ဖြစ်သွားပြီးရဲ့နောက်ပိုင်းမှာကျွန်တော်ကသူ့ရဲ့အကြောင်းမဲ့ပွဲကောင်းတဲ့နောက်ဆက်တဲ့ဆိုးကျိုးတွေမဖြစ်အောင်ကျွန်တော်ကာကွယ်တားဆီးဖို့ကကျွန်တော်ရဲ့အဓိကတောင်းဆိုဖြစ်ပါတယ်။ဆိုပါစို့စီးရုံသမားတယောက်ဖြစ်သွားပြီသူကြောက်ကမထီအောင်လေမဖြတ်အောင်နှလုံးသွေးကြောမပိတ်အောင်ခြေထောက်မဖြတ်အောင်မျက်စိမကွယ်အောင်ကျွန်တော်တို့ဒါကာဝဲဆောက်ရှောက်မှာဖြစ်ပါတယ်ဒါအဓိကပါဒါကျွန်တော်တို့ကဒါငယ်လို့များကြောက်ကထီသွားခဲ့ပြီးရှိခဲ့ရင်လေကြောက်ကကြောင့်ကျွန်တော်တို့ကဒုက္ခတာမဖြစ်သွားအောင်ဟုတ်ကဲ့ပါကြောက်ကကြောင့်အသက်မဆုံးရှုံးအောင်ကာဝဲဆောက်ရှောက်ဖို့ကကျွန်တော်တို့အဓိကစီးရုံသွေးကြောကုတဲ့နော်ကုသမှုရဲ့ရည်မှန်းချက်ရဲ့အဓိကအဲ့တော့ကျွန်တော်တို့အနေနဲ့ဘာတွေနောက်ဆက်တွဲစုစုတွေဖြစ်နိုင်လဲဆိုရင်အဖြစ်အများဆုံးကတော့ကျွန်တော်တို့သွေးကြောအကြီးကြီးတွေထိတာပေါ့နော်ဟုတ်ကဲ့ပါဆရာကျွန်တော်ဒါနှလုံးသွေးကြောပိတ်နိုင်ပါဟုတ်ကဲ့ဆရာစီးကျူးသွေးကြောတမားတွေရဲ့တရာမှာ80ရာခိုင်နှုန်းကနှလုံးသွေးကြောပိတ်ပြီးတော့အသက်ဆုံးရှုံးသွားပါဟုတ်ကဲ့ကျွန်တော်တို့ကတကာမှာဆရာစီးကျူးသွေးကြောတမားတွေမှာလိုအပ်လို့ရှိရင်ဆရာစီးကျူးသွေးကြောစီးရင်မကကျွန်တော်တို့ကဘာလဲဆိုရင်လိုအပ်လို့ရှိရင်နှလုံးသွေးကြောချင်းကာကွယ်တဲ့စီးကျွန်တော်ထည့်ပါတယ်။ဥမာအစီကြသေးတွေထည့်ပါတယ်။လိုအပ်သွေးကြဲစီးတွေကျွန်တော်ထည့်ပါတယ်။ဒါကြောင့်စီးရုံသမားတွေအနေနဲ့တတိပြုရမှာစီးရုံသွေးကြောစီးတွေမကမတို့ဒီလိုအပ်ရင်ကျွန်တော်ကတော့အစီကြသေးတွေသွေးကြဲစီးတွေဆရာဝန်ညွန်ပါလိမ့်မယ်။ဒါတွေကိုလိုအပ်ရင်သုံးရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာ။နံပါတ်၄ကကျွန်တော်လေးဖြတ်နိုင်ပါတယ်။လေးဖြတ်တာလည်းကျွန်တော်တို့ကစီးရုံသမားတွေအများဆုံးကျွန်တော်တွေ့ရပါတယ်။ဒီလေးဖြတ်တာကိုကာကွယ်ဖို့ကလည်းအဓိကနောက်ပိုင်းတော့ဆင်မတော်တက်မွန်ဆိုတာဒီကထားပြီးပြောပါလိမ့်မယ်ဟုတ်ကဲ့ပါဒါတစ်ချက်ပေါ့နောက်တစ်ခုကတော့ကျွန်တော်တို့ကြောက်ကတ်ထိနိုင်ပါတယ်နော်ကျွန်တော်တို့ကနောက်တစ်ခုကတော့ကျွန်တော်တို့ကခြေထောက်ကိုသွားတဲ့သွေးကြောလေးတွေကျင်းပြီးတော့ခြေထောက်အခက်မသိရင်နော်အထားထိခိုက်နိုင်ရအနာတွေဖြစ်နိုင်တယ်အနာကိုပေါ့ပေါ့တန်ထားမိလိုက်လို့ရှိရင်အနာကနေပိုးဝင်သွားမယ်ဟုတ်ကဲ့ပါဆရာအယိုးထိသွားမယ်ခြေထောက်ဖျက်ရတဲ့အဆင့်ထိရောက်သွားနိုင်တယ်လို့ရှိပါဟုတ်ကဲ့ပါဆရာအခုလက်ရှိမှာကျွန်တော်စီးကြိုသွေးကြောကြောင့်မျက်စိပွေတာဟာမျက်စိဌာနမှာအဓိကဖြစ်နေပါတယ်အရင်တော့ကတော့ကျွန်တော်မျက်ခမ်းဆက်ပေါ့နော်ဟုတ်ကဲ့ဆရာယောဂါကိုကာကွယ်တာဥဒ္ဒါရီအောင်မြင်လာတဲ့အခါမှာစီးရွသွေးရောမျက်စိပွေတာတွေအဓိကဖြစ်နေတာကျွန်တော်တွေ့ရပါတယ်။မျက်စိကိုလည်းကျွန်တော်ကလိုအပ်ပါတယ်ကြည့်ရှုဖို့လိုအပ်ပါတယ်။ဟုတ်ကဲ့ပါဆရာ။နောက်တစ်ခုကတော့ကျွန်တော်တို့အနေနဲ့ဗာလဲဆိုရေဖြတ်မယ်နှလုံးသွေးကြောပိတ်မယ်မျက်စိကွယ်မယ်ခြေထောက်ဖြတ်မယ်ကြောက်ကတ်ထိရတယ်ပါ။ကြောက်ကတ်ဟုတ်ကဲ့ပါဆရာ။ကြောက်ကတ်လည်းကျွန်တော်တို့ကြောက်ကတ်သမားတွေမှာစီးရွသွေးရောကြောက်ကတ်ဆေးရတာကြောက်ကတ်လေးရတာအများကြီးပဲကြောက်ကတ်ကြောင့်အသက်ဆုံးရှုံးရတယ်အများကြီးပဲ။နောက်ဆက်တဲ့စုစုတွေရှိပါတယ်။ဒါအပြင်ဒီရက်ပို့ပြီးတော့အများကြီးတွေ့ရှိလာတာတွေကနော်စီယိုသူယူကြောင့်နောက်ဆက်တွဲအနေနဲ့ကင်ဆာဖြစ်တယ်။စီယိုသူယူကြောင့်နော်စောစောစီးစီးသတိမေ့တတ်တယ်။စီယိုသူယူကြောင့်ကျွန်တော်တို့ကဘာလဲဆိုတော့နော်အဝါလွန်ယောဂါတွေဖြစ်ပြီးတဲ့ကာလမှာကျွန်တော်တို့ကညာဘက်ကျအသက်ရှင်မောပါဘောနော်။ဟုတ်ကဲ့ပါဆရာ။ကျွန်တော်တော့ obstructively apnea လို့ခေါ်တယ်။ဒီယောဂါတွေဖြစ်တာများတယ်။ mainly ကတော့အဓိကကတော့စီယိုသူယူသမားတွေက depression လို့ခေါ်တယ်အဲ psychological disorder ကြီးရတတ်ပါတယ်စိတ်ကြေးဆိုင်ရာခံစားရတာရှိပါတယ်ဟုတ်ကဲ့ပါဆိုတော့အများကြီးပေါ့နော်ဒီနေ့တော့ကျွန်တော်တို့ကအဓိကနောက်ဆက်တွဲစုစုကြီးအကြောင်းအဓိကတင်ပြသွားမှာဖြစ်ပါတယ် Zifam caring for well being